Makeup, makeup days. ပရိသတ်များအားလုံးပဲမင်္ဂလာပါ Wyne Lay Days ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ makeup day မှာတော့ Wyne Lay က skin care step နဲ့နေ့စဉ်ပြင်ဖြစ်တဲ့ makeup look လေးကိုပြင်ပြမယ်နော်အရင်ဆုံး bioderma ရဲ့ toner လေးကိုသုံးပါမယ်ဒီ toner လေးကိုသုံးလာတာဝိုင်းတော်တော်လေးကြာပြီပေါ့နော်အသားရေလည်းနူးညံ့ပြီးတော့မှချွေးပေါက်ထဲကညင်ချေးတွေလည်းအကုန်လုံးဖယ်ရှားပေးရတဲ့အတွက်အရန်ကိုကြိုက်ပါတယ် step 2အနေနဲ့ L'Oreal Paris ရဲ့ Crystal Micro Essence ကိုလိမ့်ပါမယ်ဒီ essence ကတော့လေဝိုင်းလေးအရန်ကြိုက်တယ်သူက14ထည့်ပြီးတော့အသားထဲမှာပုတ်ပုတ်ပြီးတော့လေမျက်နှာအောက်ကနေအပေါ်ကိုလိမ့်ပေးရုံပဲပေါ့နော်အသားရေတင်းပြီးတော့မှအရန်နူးညံ့ပါတယ်ပြီးရင်တော့ Lancome ရဲ့ Absolute ပေါ့နော် Rose 80ဆိုရယ် Lotion Tonic လေးကိုဝိုင်းရလိမ့်မယ်ဒါလေးကလည်း14ထည့်ပြီးတော့မှဟိုအသားလေးတွေကိုစိတ်ဝင်အောင်လိမ့်ပြရမယ်အမဲဆက်လေးတွေလည်းတတစီပါတယ်အသားကြီးလည်းအရန်နူးညံ့စီပါတယ် Viral Lady Toning Effect ကိုအရန်ကြိုက်ပါတယ်အများရန်လည်းလူဖြစ်ပါတယ်နောက်တစ် step အနေနဲ့ Lancome ရဲ့ Absolute တဲ့ကပဲ Cream ပေါ့နော် Cream Soft Cream လေးကိုဒါလေးကိုလိမ့်မယ်ဒါလည်းအမဲဆက်တွေကိုတတစီတယ်ပြီးတော့လေ makeup လိမ့်တာပဲဖြစ်ဖြစ်ညဘက်ညလူပြီးတော့အိပ်တာပဲဖြစ်ဖြစ်ပေါ့နော်ဒီအသားရေလေးကလေအရန်ကို skin တအားကောင်းသွားစေတယ် Wyne Lay ကတော့ဒါကိုညတိုင်းလိမ့်ဖြစ်တယ် makeup မလုပ်ခင်လည်းလိမ့်ဖြစ်တယ်ဆိုတော့ကဲအခုဆိုရင်တော့ skin care step လေးရတော့ပြီးသွားပါပြီအခုတော့ makeup ကိုစပြီးတော့မှလိမ့်ပါမယ်Wyne Lay skin type ကအရန်လည်းမဖြူဘူးအရန်လည်းမညိုဘူးဆိုတော့ touch and so ရဲ့ဒါ medium ပေါ့နော်အရောင်လေးနမကတော့မမှန်မီတော့ဘူးအဲ့ဒါလေးက Wyne Lay skin နဲ့တော်တော်လေးလိုက်ဖက်တယ်တသားတဲလို့ပဲပေါ့နော်တနက်ခါရောင်လေးပေါ့ဆိုတော့အဲ့ဒါလေးကို foundation အနေနဲ့လူပါမယ်ပြန်တော့လေ peripera လို့အတန်ထွက်လာမသိဘူးเนาะဒီ brand လေးကလေဒီ concealer ကလေအရန်ကောင်းတယ်ဒီ fully coverage ပေးတယ်ဒီ skin မှာရှိတဲ့ဒီမျက်နှာမှာရှိတဲ့ scar တွေအကုန်လုံးဟိုဖုံးအုပ်ပေးနိုင်တဲ့ effect ရှိရပေါ့เนาะဆိုတော့အရန်ကြိုက်ပါတယ်ဆုံးအနေနဲ့ skin finish ကို Charlotte Tilbury ရဲ့ medium လေးကိုသုံးထားပါတယ်။ဒီဟာလေးကလေ Wyne Lay skin နဲ့ကွတ်တိကျပြီးတော့ makeup လည်းမရည်တဲ့အတွက်သုံးရတာအရန်ကိုအဆင်ပြေပါတယ်။ကဲပြီးရင်တော့ eyebrow ကိုတော့အညိုရောင်လေးသုံးပါမယ်။ Wyne Lay ကတော့မျက်ခုံးမွေးရရှိပြီးသားဆိုတော့အနားလေးတွေရိပ်ပြီးတော့မှပေါ့နော်တသက်ရည်လေးဖြစ်သွားအောင်ပဲဆွဲပါတယ်။ရဲ့နော်ထိုရီရဲ့ဒီမျက်လုံးချေတာလေးကိုသုံးမယ်ပေါ့နော်ဒါကလေဝိုင်းလေးသုံးလာတာ3-4နှစ်လောက်တော့ရှိအောင်မထင်းနဲ့ဒီတရောင်ပဲပဲချေတယ်ပေါ့နော်ဒါပေမဲ့ makeup တိတ်မပြင်ဖြစ်တော့မကုန်ဘူးပေါ့နော်အခုဒီဟာလေးကိုပဲ daily look အနေနဲ့သုံးတယ်ပြီးလို့ရှိရင်တော့ glitter လေးထည့်မယ်ပေါ့နော်ဒါကလေနေ့ပဲတော့ညနိုင်အောင်ပဲထွက်ဒီ look လေးကတော့ဝိုင်းလေးအများအားဖြင့်ဖြစ်ပါတယ်တော့ဒီ tutorial ရဲ့နောက်ဆုံးအညို brown လေးကိုပဲမျိုးလုံးရဲ့အပေါ်အောက်လေးတွေမှာမျိုးလုံးလေးကိုပို့ပြီးတော့ဝင့်ကြွားတော့အောင်လုပ်မယ်ပြီးရင်တော့ korean look လေးဖြစ်အောင်လို့ highlighter လေးနဲ့ဖြည့်ပါမယ် eyeliner အနေနဲ့ kalami ရဲ့ precise eyeliner pencil လေးကိုသုံးပါတယ်သူကချွန်ထက်ပြီးတော့မှလေအရန်ဆွဲလို့ကောင်းတာပဲပြီးရင်တော့မျက်တောင်ကောက်ပါမယ် Wyne Lay ကတော့မျက်တောင်တူတက်လေးတက်ထားမှရှိတဲ့အတွက် mascara လေးနဲ့ပဲ daily look ဆန်ဆန်လေးပဲအများအားလုပ်ဖြစ်ပါတယ်မျက်တောင်ကိုတော့ Maybelline New York တုံးဖြစ်တယ်။သူကတော့မျက်တောင်ကိုရှေ့ပြီးတော့တဘာဝအတိုင်းလေးနဲ့ကြည့်လို့ကောင်းနေပါတော့။ပြီးရင်တော့မေးရိုးချမယ်။ Wyne Lay ကတော့မျက်နှာဝိုင်းတဲ့အတွက်လေအခုကလေနေခင်းဆိုတော့အများကြီးတော့မလိုဘူးပေါ့။ပြီးရင်နှာတန်းဖုံးမယ်။ပြီးရင်မျက်လုံးအောက်လေးတွေမှာ makeup တားလေးတွေဖြည့်မယ်။နောက်ဆုံးအနေနဲ့ပန်းနေလေးထည့်မယ်။ဒါလေးကလေ mini ဆိုတာဝယ်ထားတာလားမသိဘူး။color လေးအရင်သဘောကျလို့လေ daily look အတွက်ဆိုလဲ main လေးဆန်ဆန်လေးနဲ့အဆင်ပြေလို့အများရန်သုံးဖြစ်ပါတယ်။မျက်နှာကိုဝင်းဝင်းပြပြလေးဖြစ်အောင် highlighter လေးနဲ့ထပ်ပြီးတော့သုံးပါမယ်နှာခမ်းနီလေးကိုတော့ EQ က water tint လေးအများရန်ဆိုးဖြစ်ပါတယ်ပြီးရင်တော့ Wyne Lay အရန်ကြိုက်တဲ့ Dior ရဲ့ maximizer လေးပေါ့နော်ဒါလေးကပူရှိရှိလေးနဲ့နှာခမ်းမှာလေးဆူဆူအီးအီးလေးဖြစ်စေတဲ့အတွက် Wyne Lay ကတော့အရန်သဘောကျပါတယ် color လေးကလည်းတအားလှတယ်နော်ကဲ makeup တွေအားလုံးပြီးသွားပြီဆိုတော့ဇပင်လေးပြင်ပြီးတော့ဝစ်စားလေးလဲပြီးရင်ပြန်လာခဲ့မယ်နော်အားလုံးတတာကဲဒီ makeup look လေးကတော့ Wyne Lay နေ့ကောညကောအမြဲလိုလိုပြင်ပြတဲ့ makeup လေးဖြစ်ပါတယ်ဒီနေ့ Wyne Lay Days ရဲ့ makeup vlog လေးကိုနှစ်သက်သဘောကျတယ်ဆိုလို့ရှိရင် like and follow လုပ်ပြီးတော့အားပေးကြပါအောင်နော်နောက် video လေးတွေမှာပြန်တွေ့ပါမယ်ရှင်တတာ
ချစ်သူဆိုတာချစ်တိုင်းနဲ့